ရှိဥစွာဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်။ဒီနေ့တော့ကောင်းမွန်တဲ့နေ့ရက်ကိုတွေ့မြင်ခြင်းရင်ဆိုတဲ့ကောင်းစဉ်နဲ့ဝင်ငှတ်သွားမှာဖြစ်ပါတယ်။တိပိခန်း3ဆာပိုက်10နဲ့17မှာအသက်ကိုမှု့လျော်၍ကောင်းမွန်သောနေ့ရက်တို့ကိုတွေ့မြင်ခြင်းကအလိုရှိသောသူသည်မိမိရှာကိုမကောင်းသောအရာနှင့်ကင်းလွတ်စေ။မိမိနှုတ်ခမ်းလဲမှုသာစကားကိုမပြောစေနှင့်ဒုစရိုက်ကိုလွှဲဆောင်၍သူစရိုက်ကိုပြုစေ။သူတပားနဲ့အတင့်တင့်နေခြင်းကိုရှာ၍မြောင်လိုက်စေလို့ပြောတာတွေ့ရပါတယ်။အတိတ်ဘယ်ကတော့တင့်ရဲ့မနစ်ဖန်တိုင်းမှာကောင်းမွန်တဲ့နေ့ရက်ကိုတွေ့မြင်ခြင်းနဲ့ဆိုရင်တော့အခုငါပြောတဲ့အတိုင်းလိုက်လို့ပါလို့ပြောနေခြင်းဖြစ်ပါတယ်။ဒါကိုတစ်ချက်ချင်းကျွန်တော်ရှင်းပြသွားမှာဖြစ်လို့တေချာနတ်ဆင်ပေးဖို့အတွက်ပြောလို့ပါတယ်။နံပါတ်1ကတော့မကောင်းတဲ့ဇာတ်နဲ့အမှုတာဇာတ်ကိုမပြောနဲ့လို့ပြောတာတွေ့ရတယ်။ကောင်းတဲ့ဇာတ်နဲ့မှန်တဲ့ဇာတ်ကိုပြောပါလို့တစ်ဆက်တည်းဆိုလိုခြင်းဖြစ်ကြောင်းနားလည်ဖို့လည်းလိုပါတယ်။မကောင်းတဲ့စကားဆိုတာကအမင်္ဂလာစကားကိုပြောနေခြင်းဖြစ်ပါတယ်။ဘယ်နေ့ကဘသူဘာကြောင့်ဘသူကြောင့်တည်သွားတယ်။တည်တဲ့နာကြပြီသူများကိုဒုက္ခပေးတဲ့ကောင်သူလည်းဝတ်လည်ပါစေဒုက္ခရောက်ပါစေမီးလောင်ပါစေပျက်စီးပါစေတည်ပါစေစသဖြင့်မကောင်းတဲ့စကားကိုလုံးဝမပြောပေးစေနဲ့တဲ့။သူတို့ဘာအတွက်မင်္ဂလာဖြစ်မဲ့တိဆောက်စရာဖြစ်မဲ့စကားကိုတော့ပြောပါတဲ့။ဒါဆိုရင်တင့်ရဲ့မနှက်ဖြန်တိုင်းဟာမင်္ဂလာရှိတဲ့နေ့ကောင်းမှုနဲ့နေ့ဖြစ်လာလိမ့်မယ်လို့ပြောနေခြင်းဖြစ်ပါတယ်။ပြီးရင်မူသားစကားကိုမပြောဘဲမှန်သောစကားကိုပြောရမှာဖြစ်ပါတယ်။မူသားစကားဆိုတာကတော့ကိုယ်တိုင်ကသူတစ်ပါးကိုလိန်လဲပြောဆိုတာရယ်။သူများလိန်လဲပြောဆိုထားတဲ့စကားကိုကိုကတဆင့်စကားတဆင့်ကြားပြီးတော့မှလိုက်ပြောမိတဲ့စကားရယ်ဆိုပြီးတော့မှနှစ်မျိုးရှိပါတယ်။ဒါကြောင့်ကိုယ်တိုင်ကလည်းသူတစ်ပါးကိုလိန်လဲတဲ့စကားမပြောမိအောင်သတိပြုရမှာဖြစ်တယ်လို့တဆင့်စကားတဆင့်ကြားတဲ့တရင်တွေကိုလည်းလိုက်မပြောမြအောင်သတိပြုရမှာဖြစ်ပါတယ်လူဆိုတာမှန်တဲ့စကားပြောရင်တိတ်မပြင်းစင်ပဲအလွယ်ပြောလို့ရှိပေမဲ့လိန်ပြောရင်တော့ယုံအောင်သေချာပြင်းစင်ပြီးမှပြောတဲ့သဘောရှိပါတယ်ဒါကြောင့်ဘယ်စကားကလိန်တဲ့စကားလဲဆိုတာသိဖို့အလွန်ခက်ခဲတဲ့အတွက်တရင်တစ်ခုကိုကြားပြီးတော့မှသူများတွေကိုပြန်မပြောမိဖို့သတိပြုနေခြင်းဖြစ်ပါတယ်ဒါကြောင့်မှန်သောစကားကိုနှုတ်ကပတ်စကားကိုသာပြောပါဒါဆိုရင်တင့်မနဲ့ဖြစ်နေတဲ့တိုင်းဟာမင်္ဂလာရှိတဲ့အလိမ်မခံရပဲအမှန်တွင်နဲ့သာတွေ့ကြုံရတဲ့နေ့ဖြစ်လာလိမ့်မယ်လို့ပြောနေခြင်းဖြစ်ပါတယ်။နံပါတ်2ကတော့ဒုစရိုက်ကိုလွှဲဆောင်ပြီးသူစရိုက်ကိုပြုအောင်မှာဖြစ်ပါတယ်။ဒီကနေ့မကောင်းမှုကိုဆောင်ပြီးကောင်းမှုကိုဆောင်ပါတဲ့။ဒါဆိုရင်တင့်ရဲ့မနဲ့ဖြစ်နေတဲ့ဟာမကောင်းမှုနဲ့ကင်းပြီးကောင်းမှုနဲ့ပြည့်စုံတဲ့နေ့ဖြစ်လာလိမ့်မယ်လို့ပြောနေခြင်းဖြစ်ပါတယ်။နံပါတ်3ကတော့သူတစ်ပါးနဲ့အတင့်တင့်နေခြင်းကိုရှာပြီးမြောင်လိုက်ရမှာဖြစ်ပါတယ်။ဆိုရကတော့ရှေးယုံကြည်သူတွေသူတစ်ပါးနဲ့တက်အောင်ဘလို့နေထိုင်ခဲ့ကြလဲဆိုတာကိုလေ့လာပြီးသူတို့ကဲ့သို့ပြုပါဒါဆိုရင်တင့်ရဲ့မနှက်ပြန်နေ့ဟာရန်သူမရှိတဲ့မိတ်ဆွေသာရှိတဲ့မနှက်ပြန်ဖြစ်လာလိမ့်မယ်လို့ပြောနေခြင်းဖြစ်ပါတယ်။အခြေပြုချမ်းရဲ့အောက်ပိုင်းစာပိုက်စနစ်မှာဘာပြောသလဲဆိုတော့ဘာဖြစ်လို့ကောင်းမှုနဲ့နေ့ရက်ကိုမြင်တွေ့ခွင့်ရတာလဲဆိုရင်တဲ့မကောင်းတဲ့စကားနဲ့မှုတာစကားကိုမပြောဘဲကောင်းသောစကားနဲ့မှန်သောစကားကိုပြောတော်သူမကောင်းမှုကိုရှောင်ပြီးကောင်းမှုကိုပြုတော်သူသူတစ်ပါးနဲ့အတင့်တင့်နေခြင်းကိုရှာပြီးမြောင်လိုက်တော်သူရဲ့ဆုတောင်းတန်ကိုဖရာသခင်ကနားညောင်းလို့ဖြစ်တယ်လို့ပြောတာတွေ့ရပါတယ်။ကောင်းမှုနဲ့နေ့ရက်ကိုတွေ့မြင်ရတော်သူဖြစ်ကြပါစေလို့ဆုတောင်းကောင်းချီးပေးနေနေကုန်ချွတ်ပါတယ်။ဖရာသခင်နေတင်တို့ကောင်းချီးပေးပါစေတော့အာမင်။